ကျွန်တော်နာမည်ဟာဦးအောင်ပိန်ဖြစ်ပါတယ်ကျွန်တော်ကအသက်50နှစ်ချောင်းနှစ်ရှိပါပြီခုနေဆိုတော့ကျွန်တော်မှာကျွန်တော်တို့လာတာကချင်းပြည်နယ်တောင်ပိုင်းမြို့တပြည်မြို့နယ်လေရှင်စေးဝါကနေကျွန်တော်ဖြစ်စီရှင်လာတော့ဘာဖြစ်လို့လဲဆိုရင်ကျွန်တော်တို့ကတို့က UN ကတင်းတော့မယ်ဆိုရင်တော့ကျွန်တော်တို့ကယူအန်ကကန်ဆောင်ထားတဲ့လူတွေဖြစ်တဲ့အတွက်ကြောင့်မလို့ယူအန်ကနေပြီးတော့မှမြန်မာနိုင်ငံကိုလည်းအစိုးရကိုလည်းကောင်းကောင်းလေးညှိနှိုင်းပေးဖို့လုပ်တယ်ကျွန်တော်တို့ကမိသားစုနဲ့ဆိုတော့အများကြီးအခက်အခဲကြုံမယ်လို့ကျွန်တော်ထင်တယ်။ဘာဖြစ်လို့လဲဆိုတော့တာသမီတွေလည်းကြောင်းတွားနိုင်မှာမဟုတ်တော့ဘူးဈေးရုံတွေကိုလည်းတွားနိုင်တော့မှာမဟုတ်ဘူးအလုပ်ကိုလည